လူတွေရဲ့အိမ်မက်တွေကိုတတ်လိုက်လို့ရတဲ့စကားလေးသုံးလို့ရှိတယ်။အဲ့ဒါကဘာလဲဆိုတော့မင်းကိုလူတွေကဘလို့တင်မလဲ။တကယ်လို့ကိုယ်ပြင်ပြောတယ်ဆိုလို့ရှိရင်တော့ငါ့ကိုလူတွေကဘလို့တင်ကြမလဲ။မွေးကလေးကလူဆိုတာပေါင်းသင်းဆက်ဆံရေးတရားဖြစ်တဲ့အကြောင်းမို့လို့လူတစ်ပါးအတိမတ်ပြုံးဖို့အမြဲတမ်းလိုက်ပြီးရှာတယ်။ဥပမာငငယ်တုန်းကအပေါ်သွားခြင်းလေပေါ်သွားခြင်းတဲ့ကြောင့်ဆရာမကိုခွင့်တန်ရတယ်။တခုခုလုပ်ခြင်းနဲ့လုပ်ခြင်းတဲ့အရာကိုခွင့်တန်ရတယ်ပြောရတယ်။ကိုယ်နာမှာရှိတဲ့လူတွေရဲ့အသိမဲ့ပြမှုကိုလိုက်ပြီးတော့ရှာရတာကလူယဉ်ကျေးမှုရဲ့သဘာဝရဲ့အစိတ်ပိုင်းတရားဖြစ်တာပေါ့။အရွယ်ရောက်တဲ့အချိန်ရဖြစ်လာပြီ။ဒါပေမဲ့အရွယ်မရောက်တော့အချိန်လေးကကျွန်တော်စီမှာစွဲနေတုံးမှာ။ကိုတခုခုလုပ်လို့မရဆိုတိုင်းဟာသူများတွေငါ့ကိုဘယ်လိုမြင်မလဲဟာသူတို့ဘာတွေငါ့ကိုဘယ်လိုပြောမလဲဆိုတဲ့အတွေ့အကြုံထိတ်ဆုံးတာဝင်လာတတ်တယ်။ပွဲတွေသွားပြီဆိုတော့လူတယောက်ကိုကိုယ်ကသွားပြီးနှုတ်ဆက်ပဲဒါပေမဲ့နှုတ်ဆက်သေးရင်သူငှောက်ဘလို့မြင်သွားမလို့မသိဘူးသူတို့ဘာတွေငှောက်ဘလို့ပြောမလဲမသိဘူးဒီလိုမျိုးအတွေ့ခေါ်တွေကပိတ်နေတယ်အဲ့လိုပိတ်လိုက်တဲ့အခါကျတော့ရှင်ကိုယ်လုံးချင်တဲ့လူတွေကိုယ့်ရဲ့အိမ်မက်တွေကိုယ့်ရဲ့ရပိုင်ခွင့်တွေပျက်စီးသွားကြတယ်အဲ့လိုပြောလို့လူတွေကိုလုံးဝခင်မဆိုင်ပဲနဲ့လူတွေအခုလူချက်ကိုလုံးဝစဉ်းစားစရာမလိုဘူးလို့ပြောတာမဟုတ်ဘူးသို့သောလုံးဝသူတစ်ပါးကိုယူမဆိုင်ဘူးဆိုတဲ့အစွန်တစ်ပါးနဲ့သူများပြောတဲ့အနေအထားနဲ့ကိုယ့်ရဲ့ဘဝကိုတိဆောက်သွားတယ်ဆိုတဲ့အစွန်တရားနှစ်ပါးရေလွတ်ထွက်သွားတဲ့နေရာကိုကျွန်တော်ရှာရမှာဟုတ်အစွန်တရားနှစ်ပါးလုံးကလွတ်တာဆိုလို့ရှိရင်တော့လူတွေကိုခယူနာတရားအကျဉ်းတရားလေးနဲ့သူတို့ကိုစိတ်ထဲမှာအနှောက်အယှက်မဖြစ်သွားအောင်ကိုယ်ဆက်ဆံပေးမယ်ဒါပေမဲ့ကိုယ့်ဘဝကိုလည်းကိုယ်ကခယူဒီဇိုက်ကလေးနဲ့ကိုယ်လူချင်းတဲ့အိမ်မက်ကိုကိုရအောင်လုပ်သွားတယ်ဆိုလို့ရှိရင်ဒါအစွန်နှစ်ပါးလုံးကနေလွတ်တဲ့အနေအထားဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာဒီစနစ်ကလေး၃ခုပြောချင်တယ်ပေါ့နော်ပထမဆုံးတစ်ခုကဘာလဲဆိုတော့နည်းနည်းနာကျင်ရတဲ့ကိစ္စပါအဲ့ဒါကဘာလဲဆိုတော့သူများတွေငါ့ကိုဘလို့ထင်သွားမလဲလို့တွေးနေလူတို့များငါ့ကိုလူတွေကဂယုဆိုင်နေကြတယ်လို့ထင်ကြတာကြောက်ပဲတကယ်တော့လူတွေကသူတို့ကသူတို့ရှုပ်ရှက်ခံနေကြတာသူတို့ကယူဆိုင်စီရအစိုးရတွေတယုတ်ဆောင်တွေလည်းရှိတယ်သူတို့ဘဝထဲမှာတခြားရတယ်အများကြီးရှိတယ်ကိုယ့်ကိုယူဒီဇိုက်တလေးတယုတ်လေးရပါတော့ကိုယ့်ရဲ့အကြောင်းကယူဒီဇိုက်သူတို့ဘဝထဲမှာအချိန်ပြည့်ထည့်ပြီးစဉ်းစားနေမယ်လို့ဆိုတော့သိရှာပါတယ်မရှိသလောက်ဒီပါပဲဆိုတော့ပထမဆုံးအချက်ငါ့ကိုလူတွေကဘလို့ထင်သွားမလဲမသိဘူးဆိုတာဒီလူတစ်ယောက်ကကိုယ့်ကိုမြင်လိုက်မဲ့အပြင်၅မိနစ်၁၀မိနစ်စာတော့လေးနဲ့ပဲကိုယ့်ရဲ့ဘဝကိုအဆုံးဖြတ်လို့မရပါဘူးလူတွေတကူကသူများနဲ့နှိုင်းရှင်တောင်ရက်လိုက်ပါဟိုလူကကာကောင်စီတယ်ဒီလူကကာကောင်စီတယ်ဟိုတယောက်ကဘာပွဲရတာဘာတန်းတန်းတက်နေတယ်ဘလို့ကောင်မလေးရှိတယ်ရှင်နေတာကိုရက်လိုက်ပါကိုဘွားနဲ့ကိုပဲကိုဘွားနဲ့ကိုပဲကိုတောင်ဝင်ယူရမှာဖြစ်တယ်သူများနဲ့ရှင်စရာမလိုပါဘူးအလိုတော်ရှင်စရာချောင်းမှမရှိတာအဲ့လိုလိုရှင်လာကြပြီဆိုလို့ရှိရင်ကျွန်တော်မိနေမိကောင်ကကိုကိုကိုယုံကြည်လားDo you trust yourself? ကိုကိုကိုယုံကြည်မှုရှိသလားကိုကိုကိုယုံကြည်မှုမရှိတဲ့လူတွေကအများဖြစ်သူများနဲ့ရှင်နေရှိတယ်။ကိုကိုကိုယုံကြည်တဲ့သူတွေဟာဘယ်သူမှသွားပြီးတော့အရှင်ပြိုင်မနေဘူး။သူတို့ဘဝထဲမှာသူတို့ရဲ့ယုံကြည်မှုအရေးကြီးတာပေါ့။တတိယတစ်ချက်ကပါလေဆိုတော့ကိုယ့်ရဲ့ပျော်ရွှင်မှုကိုကိုကိုယ်တိုင်တိပြဖွင့်ဆိုပါ။ဘလို့ဆိုရင်ပျော်မလဲ။ဘလို့အရာတွေကပျော်လို့ပြီးတလဲ။ဘလို့မျိုးပျော်ရင်ကောင်းမလဲ။သူတို့များကသူတို့ရဲ့အမြင်ကိုပြောတယ်ဆိုတာကသူတို့တွေးလိုက်တဲ့သူတို့ရဲ့အတွေ့အကြုံနဲ့တစ်စိတ်တစ်ပိုင်းကိုယ့်ရဲ့လုပ်နေတဲ့အလုပ်အားလုံးသူတို့သိမှမဟုတ်ဖြစ်သွားတဲ့ဖြစ်ဖြစ်အားလုံးသိမှမဟုတ်သူတို့ဖမ်းမိလိုက်တဲ့တစ်စိတ်တစ်ပိုင်းပဲသူတို့တွေးတာ ਉਹ အဲ့ကနေတစ်စိတ်မှသူတို့မှရှိခဲ့တဲ့အတွေ့အကြုံတွေသူတို့ရဲ့ဘဝတူတာတွေသူတို့တံပိုးထားမှုတွေသူတို့ကြောက်တဲ့အရာတွေသူတို့မကြိုက်တဲ့အရာတွေသူတို့ကြိုက်တဲ့အရာတွေဒါတွေကိုထည့်ပြီးမှွေပြီးစဉ်းစားပြီးတော့မှကိုယ်ကိုဘလို့ဖြစ်မယ်လို့ထင်တယ်ဘလို့ဖြစ်လိမ့်မယ်ဆိုပြီးတော့ opinion ဆိုတဲ့အမြင်မျိုးလာပေးကြလိမ့်မယ်အဲ့တော့ဒီလောက်နဲ့ကိုယ့်ဘဝကိုလမ်းဆုံးမလာမလိုပါဘူးနော်အဲ့လိုဖြစ်စရာအကြောင်းမှမလိုတာအဲ့တော့မမှန်မှုများတဲ့သူတစ်ပါးရဲ့အမြင်ဆိုတဲ့အကြောင်းအရာကြီးချက်ကျွန်တော်တို့ရဲ့အိမ်မက်တွေကိုအသက်မခံပါနဲ့အစွန်တရားနှစ်ပါးကနေလွတ်ပြီးတော့ကိုကိုကိုယုံကြည်မှုရှိကလေးနဲ့ကိုယ့်ရဲ့အိမ်မက်ကိုကိုရှောင်နိုင်မှုအတွက်သူတို့ဘာပြောတဲ့အထင်နဲ့ကိုဘွားကိုပုံမဖော်ပေးနဲ့သူများကနေပြီးတော့ကိုကိုဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုပြီးလာပြီးတဲ့အထင်နဲ့အမြင်တွေကို
ချက်ချင်းလက်ခံတာမျိုးမလုပ်ပင်နဲ့ဒီလိုဖြစ်မှာပဲလို့တွေးလိုက်တာမျိုးမဟုတ်ပင်နဲ့ရင်းပယ်ပါကိုဘွားကိုကိုတိုင်အသေးပဲဖွဲ့ဆိုပါကျေးဇူးများရှိတယ်ပါတယ်